မြန်မာနှစ်1389ခုနှစ်18ရက်4လ2025ခုနှစ်မှာ16ရက်4လ2026ခုနှစ်ထိကျပ်သားပရိသတ်သမီးများအသက်19 29 35 43 51 59 69 85 83 91 99တရားခွန်နှစ်အတွက်ဆောင်ရန်ရှောင်းရန်နှစ်အစီရင်များဆရာဦးမောင်မောင်တန်းရှင်ကိုအေးများစီတာဤပေတင်ဟောစရန်သည်ဇာတာပရိသတ်သမီးများအားလုံးအတွက်မဟုတ်ပါသင်၏အသက်ကိုရှိဖြင့်စားပါကသုံးကျွန်းသောနှစ်များအတွက်သာဖြစ်ပါတယ်အသက်အပိုင်းလိုက်ဟောစရန်များဆက်လက်ပြီးတင်ဆက်ပေးပါမယ်ရှင်ဇာတာပရိသတ်သမီးများအသက်19 29 35 43 51 59 60 85 83 91 99တရားခွန်ဆိုတဲ့အသက်အပိုင်းခြားတွေရောက်နေပြီဆိုရင်အောင်မြင်ခြင်းနဲ့ဘယ်ကိစ္စကိုမဆိုဇာတာပရိနာမည်ရှင်တွေနဲ့တိုင်ပင်ပါအကျဉ်းအဉဏ်ယူပါလိုအပ်ရင်အကူအညီယူပါအောင်မြင်ပါလိမ့်မယ်ဒါပေမဲ့ဇာတာပရိစပြီးအင်္ဂါပိမ့်မဲ့ထားတဲ့မိုးဆွေမှုံဆူပြုံးစံဆိုတဲ့နာမည်တွေမျိုးတွေဖြစ်နေရင်တော့မတိုင်ပင်ပါနဲ့တော့ဗုဒ္ဓဦးနာမည်ရှင်တွေလည်းအကျိုးပေးပါတယ်ဒါပေမဲ့သူတို့ကိုယ်တိုင်ကအလုံးများတာမျိုးလူမှုရေးကိစ္စမိသားစုကိစ္စတွေများအသွားလာများနေတယ်ဆိုရင်ကိုကသူတို့နဲ့တွေ့အောင်တော့အချိန်ပေးပါတနင်္ဂနွေနာမည်ရှင်တွေလည်းအကျိုးပေးပါတယ်သူတို့တက်နိုင်တဲ့အတိုင်းတာနဲ့သူတို့တက်နိုင်တဲ့ဘက်ကကူညီမှုကိုစိတ်ချမ်းသာစွာနဲ့ခံယူပါကျန်တဲ့နာမည်ရှင်တွေကတော့ခင်မှုကောင်းကြပေမဲ့ဒီပွားဆက်ရင်အကူအညီတောင်းရင်တော့မဖြစ်နိုင်တော့ပါဘူးနှစ်ကနန်းကိုတတိထားပြီးအလုပ်လုပ်ပါရှောင်းမို့တွေကတော့ကြောက်လုပ်ငန်းကားလုပ်ငန်းဝေချီးတဲ့လုပ်ငန်းခရီးသွားလုပ်ငန်းတစ်တန်တွတ်လုပ်ငန်းများအထည်လုပ်ငန်းများဒီနှစ်မှစပြီးတော့လုပ်မယ်ဆိုရင်အချိန်အကြာကြီးယူပြီးစဉ်းစားပါကျမကြီးကောင်းမှုကဘိုက်ချီခါအကျော်နဲ့ဆိုင်တဲ့ကျမကြီးကိုဂယူဆိုင်ပါလမ်းများများလျှောက်ပေးပါလူများစွာနဲ့ပြုလုပ်ရတဲ့လေ့ကျင့်ခန်းမှန်မှန်ပြုလုပ်ပါလေထိထားတဲ့အကျော်ဝေဒနာရှင်တွေကိုတွေ့တိုင်းငွေအာဟာရလှူပေးပါစိတ်နေကြဒိဋ္ဌံပတိမှန်မှန်စိတ်ပါလူမှုရေးတိုက်ခံများနေရင်ဖျားစီတီကိုတွားပါစနေတနင်္လာတောက်ကြတောက်များမှာတပြက်စီလေအမိုက်ရှင်မှာမကြာခဏပြုလုပ်ပါလူမှုရေးကိစ္စနဲ့ခရီးသွားရတဲ့အခါလူမှုရေးကိစ္စတွေရှုပ်သွားမလာဖို့အတွက်အထူးဂရုစိုက်ပါအိမ်ကြီးအဆင်ပြေဖို့ကအကြအမြင်ရောင်ဆောင်တဲ့ဟောသူများအိမ်အဝင်ထွက်ကိုကြည့်ပြီးတော့မှလက်ခံပါကြုံနေတဲ့ကိစ္စကတခြား6လံပြီးပတ်စံကုန်အောင်လုပ်ခိုင်းတာတခြားဖြစ်နေတတ်ပါတယ်မင်္ဂလာမရှိတဲ့စကားများနက်နက်ဆော့ဆော့အားရပါရပြောဆိုခြင်းကိုရှောင်ပါတက်ဖြတ်ခြင်းငိုခြင်းချလွန်တဲ့ရုပ်ရှင်များဆော့ဆော့စီစီစိတ်ဝင်စားမကြည့်ပါနဲ့နိုင်ငံခြားတင်ပေါ်လိုက်ဖို့ကနက်နက်ဆော့ဆော့အာယုံတက်မှကြွလာတဲ့တန်ဃာတော်အရှင်သူမြတ်တွေကိုအာယုံဆွန်းလောင်းလို့ပါအကျိန်အကျိန်လောင်းလို့ပါအရဟံတိဋ္ဌိကိုဆွဆွမြဲမြဲပတိစိတ်ပါကြီးကြီးခင်အခရာနဲ့စားတဲ့နိုင်ငံတွေဖြစ်နေအနည်းဆုံး2ကြိမ်တော့ကြိုးစားရပါလိမ့်မယ်။ပညာရေးကံတွေကောင်းနေပါတယ်။ကြိုးစားလေထူးခြားစွာအောင်မြင်လေပါပဲ။ခါစစ်ဒုစစ်တွေနာကျင်ထိခိုက်တဲ့အထိအားကစားကိုပြင်းပြင်းထန်ထန်မလုပ်ပါနဲ့။မလိုလားအပ်တဲ့လူမှုရေးကိစ္စတွေဝင်လာပြီးစိတ်လေတာကိုရှောင်ပါ။ရာထူးတိုးဖို့ကံရှိနေပါတယ်။အောက်လူတွေနဲ့စကားပြောဆင်ခြင်ပါ။ကိုယ်ထံငယ်ရွယ်တဲ့ဝန်ထမ်းများကိုစိတ်ချမ်းသာစွာထားပါ။မေတ္တာပွားပေးပါ။ရာထူးတိုးဖြစ်မယ်ဆိုရင်ဖျားရှင်ကိုပန်းပေါင်းစုံ5မျိုးနဲ့ပူဇော်ပြီးတရဏဂုံ28ခေါက်ရွတ်ဆိုပြီးမှသွားပါချစ်တဲ့သူတွေကတော့လမ်းခွဲစကားကိုနောက်ပြောင်ကြည်စဲပြီးပြောတတ်တာကိုရှောင်ပါတစ်ဖက်ကခံစားမှုများလာရင်မလိုလားအပ်ဖဲမဖြစ်တဲ့နာတွေဖြစ်တယ်လို့ပါကုန်းကြကြီးပြောရင်မလိုလားအပ်တဲ့စကားတွေကိုဆွဲဆန့်ရင်ပြဿနာမဖြစ်အောင်နေပါလေထိထားတဲ့ယောဂဝေဒနာရှင်များကိုတွေ့တိုင်းလူပေးပါလုပ်ငန်းစတင်မှုကဇတပရိနိမနက်9နာရီတီတီဖြစ်ပါတယ်။တနစ်လုံးကုသိုလ်ပြုကမနက်မိုးလင်းမျက်နှာတစ်ပြရနဲ့ဖျားရှင်ကိုမျက်နှာတစ်တော်ရီတောက်တော်ရီကလူပါမဟာတရဏဂုံတော်ကြီးကိုနေ့စဉ်ဖွင့်ပြီးနာယူပါကိုယ်တိုင်လည်းရွတ်ပါသဘေပန်းဇွန်ပန်းဒီဇဝပန်းရရအင်္ဂါနံပန်းများကိုဖျားရှင်ဟာလှပစွာပူဇော်ပါခါချီဒူးမကောင်းတဲ့ပုဂ္ဂိုလ်များနဲ့တွေ့တိုင်းငွေလူပေးပါအကြောင်းကြီးငယ်ရှိရင်ဖျားရှင်ကိုပန်းပေါင်းစုံ5မျိုးနဲ့ပူဇော်ပြီးတရဏဂုံ28ခေါက်ရွတ်ဆိုပြီးကြော့ပြီးမှသွားပါ
ထီကန်ကောင်းမှုကအင်္ဂါဗုဒ္ဓဟုဇာတာပတိတနင်္ဂနွေနာမည်ထီဆိုင်များအခရာများ3 4 8 5တိကနန်းများကန်ဆက်နေပါတယ်။ဒါကိုကြမ်းတမ်းစွာမောင်းနေခြင်းအထူးရှောင်ကျင်ပါမိတ်ဆွေတို့အနေနဲ့ဝိရိယရာလောကီပညာဗဟုသုတတွေကိုကြိုက်နှစ်သက်တယ်ဆိုရင်ကျမတို့ channel လေးကို like and subscribe လုပ်သွားပေးဖို့လည်းတောင်းဆိုချင်ပါတယ်။အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ရှင်။